မင်္ဂလာပါရှင် FFL ရဲ့10မိနစ်သင်ခန်းစာလေးပါဗီဒီယိုလေးကတော့စကားလုံးတစ်ခုရဲ့အဓိကကွဲပြားချမ်းသာချက်ဘာတွေလဲဆိုရင် hope နဲ့ expect လို့ကွာလေ hope ဆိုတာ to want something to happen and usually have a good reason to think that it might ဒီပေကတော့ want something to happen တစ်စုံတစ်ခုကိုဖြစ်စေချင်တာပေါ့နော် usually have a good reason to think that it might ဖြစ်လာမယ်လို့လည်းထင်ကျင်စရာရှိတဲ့ good reason အကြောင်းဖြတ်ချက်ကောင်းကောင်းလေးတွေရှိရယ်ဒါကြောင့်မလို့ကွာဒါလေးကိုဖြစ်စေချင်တယ်ဆိုတဲ့အဓိပ္ပာယ်ပါဥပမာ is good news i hope ဒါတည်ငောင်းဖြစ်မယ်လို့ကျွန်တော်မျှော်လင့်ပါတယ် expect ခါကျ to think or believe something will happen တခုခုကဖြစ်လာနိုင်မယ်လို့သိတယ်ထင်တယ်ယုံကြည်တယ်ဆိုရင် expect ကိုသုံးတယ်ဥပမာ the company expects to complete work in april company ကဧပြီလကျရင်အလုပ်တွေပြီးဖို့အတွက်မျှော်လင့်တယ်မျှော်လင့်တယ်ဆိုတာဒီ hope နဲ့မတူ hope ကကြောင့်ဖြစ်စေချင်တာ expect ကကြောင့်ထင်အောင်ထင်တာဖြစ်မယ်ဆိုတာကိုတခြားယုံကြည်တာဖြစ်တယ်တော့ဘယ်လိုမှတ်လို့ရလဲဆိုရင် hope ဆိုတာကဖြစ်စေချင်တယ်ဒါပေမဲ့ဖြစ်လားမဖြစ်လားဆိုတာကိုမသိချဘူးဒါပေမဲ့ expect ကြရင်ဖြစ်မယ်လို့ထင်တယ်ဖြစ်ဖို့အလားအလာပို့ပြီးတော့တခြားလေကွာယုံကြည်နေတာဒါအရဖြစ်မယ်ဆိုတာကိုယုံယုံကြည်ကြည်သိနေရဆိုရင် expect ကိုသုံးပါလေဒါလေးကတော့ hope နဲ့ expect ရဲ့ခြားနားချက်ပါအဲ့တော့ comment အနေနဲ့ hope ဖြစ်စေခြင်း expect ဖြစ်မယ်လို့ထင်ဆိုရင်ဒါလုံးလေးကိုရေးပေးခဲ့ပါမျိုးစုကိုပို့ပြီးတော့မျက်မှောက်စီခြင်းလို့ပါရှင်အားလုံးပဲကျေးဇူးတင်ပါတယ်ရှင်